ကျောင်းသားကောင်းဆောင်မဖြူဖြူအောင်ကိုပြည်သူ့ကော်မတီစုချင်းမြင့်လိုက်တာဟာပညာရေးပြည်ပြောင်းလဲမှုမှာပါဝင်သူတွေအားလုံးအတွက်ကိုစားပြုမှုတစ်ခုဖြစ်တယ်လို့ NNE ကပြောပါတယ်။တရားဥပဒေတရားရုံးမှာဆယ်ကြိမ်မြောက်ရုံးထုတ်စစ်ဆေးခန့်နေရတဲ့ဒီမိုကရေစီပညာရေးပင်မတပိတ်စစ်ကြောင်းကကျောင်းသားတွေနဲ့ဝိုင်းရံပြည်သူတွေကို အန္တနီယာကတာဝန်ရှိသူတွေလာရောက်တွေ့ဆုံစဉ်ဒါကတမြအဖွဲ့ချုပ်အထွေထွေတွင်မှုဖြူဖြူအောင်ပြည်သူ့ကောင်ရေးစုရရှိရာနဲ့ပတ်သက်ပြီး အန္တနီယာရဲ့သဘောထားကိုဒီပီပီကတွေ့ဆုံမေးမြန်းရာအခုလို့ဖြေကြားလိုက်တာပါ။ဘာကြောင့်လဲဆိုတော့ဖြူဖြူအောင်ကဒီပညာရေးပြည်ပြောင်းလဲမှုအတွက်ဆွမ်းဆန်းတမဆောင်ရွက်ခဲ့တဲ့သူဖြစ်တယ်။ဖြူဖြူအောင်စုပေးတာက ပညာရေးပြည်ပြောင်းလဲမှုဆောင်ရွက်တဲ့တီးစုပေးတာလို့ထူထူပါတယ်။ပညာရေးပြည်ပြောင်းလဲမှုလုပ်တဲ့ကျောင်းသားတွေဝန်ရံတဲ့သူတွေဒီလူတွေအဲ့ဒီလိုအသိအမှတ်ပြုတာဖြစ်တယ်။ဒါဒီလိုစုပေးတာကတယောက်တည်းကိုဟိုပေးတယ်ဆိုပေမဲ့လည်းဒါကိုစားပြီးပေးတာဖြစ်တယ်။အဲ့အတွက်ကျွန်တော်တို့ဂုဏ်ယူတယ်။ကျွန်တော်တို့ပြုပြောင်းအောင်အတွက်လည်းဂုဏ်ယူတယ်။ပြုပြောင်းအောင်လည်းဒီလိုလုပ်တဲ့ကျော
င်တကာမှာရောက်ရှိနေကြတဲ့မြန်မာပြည်ပွားတိုင်းရင်းသားတွေကစုပေါင်းဖွဲ့စည်းရွေးချယ်ပေးခဲ့တာဒီနှစ်နဲ့ဆိုရင်6ကြိမ်မြောက်ခဲ့ပါပြီ။မြန်မာပြည်မှာအများစုတက်ကိုကျိုးစွန်ပြီးဆွမ်းဆန်းတမန်ဆောင်ရွက်နေသူများကိုဒီဘွဲကနှစ်စဉ်ရွေးချယ်ခဲ့ပြီးပြည်သူ့ကော်ရေးစုကိုချီးမြှင့်ပေးခဲ့တာဖြစ်တဲ့အတွက်ထိုက်ထိုက်တန်တန်ရရှိခဲ့တယ်လို့လည်းမှတ်ချက်ပေးကြပါတယ်။မဖြိုးပြည်သူ့ကော်ရေးစုရတဲ့အပေါ်မှာအရန်ဟုတ်ပဲဝမ်းတာတယ်ဘာလို့လဲလို့ဆိုတော့ဒီမဖြိုးပေးဆက်ခဲ့တယ်မပေးဆက်ခဲ့ဘူးဆိုတာလေအကုန်လုံးသိရလေ2008ခုနှစ်ဒီနာခဲ့ဥမာတော့ဆိုလို့ရှင်လဲမဖြိုးဒီအစိုးရမလုပ်တဲ့အလုပ်ကိုသွားလုပ်တယ်အဲ့ဒီအချိန်မှာအစိုးရဖမ်းတယ်ဒါဘသူကကောင်းတယ်ဘသူကမကောင်းဆိုတာနိုင်ငံတကာကလည်းသိလာပြီလို့မြင်တယ်ကျွန်တော်တို့ចောင်းသားတွေကိုစားပြုတ်ပြီးတော့မဖြိုးကဒီစုကိုယူပေးတဲ့အတွက်မဖြိုးလည်းအရန်ကျေးဇူးတင်တယ်ကိုကျိုးစုအနစ်နာခံမှုကြေပြန့်ထိရောက်အောင်မြင်မှုနဲ့နိုင်ငံနဲ့နိုင်ငံသားတို့အတွက်စံပြဖြစ်မှုစတဲ့စုရေးချယ်ရေးမှုတွေအရာပညာရေးစနစ်ပြုပြင်ပြောင်းလဲရေးအတွက်ဆွတ်လွတ်လှုပ်ရှားတိုက်ပွဲဝင်ခဲ့တဲ့ဗမာနိုင်ငံလုံးဆိုင်ရာចောင်းသားများတမကအဖွဲ့ချုပ်ဒါကတော့အဖွဲ့ချုပ်ရဲ့ထွေထွေတည်ရမှုဖြူဖြူအောင်ဟာလက်ရှိမှာတော့အတရားဝတီထောင်မှာဖမ်းဆီးချုပ်နှောင်ခြင်းခံရတာကြောင့်စုကိုကိုယ်တိုင်တက်ရောက်မယူနိုင်တာနဲ့ပတ်သက်ပြီးနိုင်ငံရေးကျင်းသားဟောင်းတဦးကလည်းအခုလို DPP ကိုပြောပါတယ်အမဖြူဖြူအောင်ကုသမှုစုပြေးတာနဲ့ဟုတ်တယ်ရပ်ပြီရထိုက်တယ်နော်အဲ့ရလဲရတယ်သူ့ရဲ့စွန့်လွတ်အနစ်နာခံမှုအပေါ်မှာဥဆောင်ဥရွယ်အနေနဲ့နော်စွန့်လွတ်အနစ်နာဟုတ်ပြီလုံလောက်ဝရဆက်ထုတ်ခဲ့တဲ့အပေါ်မှာဒီစုနဲ့အလွန်တရာမှထိုက်တံပါတယ်လို့သုံးသပ်ပြောကြမှာစုရွေးချယ်ရေးအဖွဲ့အနေနဲ့အစောပိုင်းမှာ NNE ရဒီမိုကရေစီပညာရေးတပိတ်ပင်မစစ်ကြောင်းနဲ့ဖြူဖြူအောင်တို့ကိုပမာဏရထားပြီးအခုလ9ရက်နေ့မှာတော့ဖြူဖြူအောင်ကိုအပိတ်သက်ရွေးချယ်လိုက်တာဖြစ်ပါလေရှင်ကျွန်မတူတူအောင်ကသတင်းပေးပို့ထားတာပါ